Hello အားလုံးပဲမင်္ဂလာပါရှင်ကျမနာမည်ကတော့ Messi မှာဖြစ်ပါတယ် Student code ကတော့ L8104 ဖြစ်ပါတယ်ဒီနေ့ရဲ့ Superman Challenge ကိုတော့ WeSit မှာပြောထားတဲ့ Mini Challenge ဖြစ်တဲ့ New Idea ဆိုတဲ့ခေါင်းစဉ်လေးအောက်ကနေပြီးတော့မှ Superman Challenge လေးကိုကြောင်းလိုက်ပါတယ်ရှင်ကျမကတော့ဒီနေ့မှာဆိုရင်ရန်ကုန်ကနေပြီးတော့မှနေပြည်တော်ကိုပြန်มาဖြစ်ပါတယ်နေပြည်တော်နဲ့ရန်ကုန်မှာယထာလိုင်းရှည်ပေါ့နော် DM အဲ့ရထားလိုင်းကိုစီးပြီးတော့မှပြန်มาဖြစ်ပါတယ်ကျမငယ်ကလေးကနေပြီးတော့မှအခုချိန်ဒီယထာကိုတစ်ခါမှမစီးဘူးသေးပါဘူးရှင်ဒါယထာကိုပထမဆုံးစီးဘူးခြင်းဖြစ်ပါတယ်ကိုမလုပ်ဘူးတဲ့အရာကိုလုပ်ကြည့်ရဲ့အခါမှာဆိုလို့ရှိရင်ကိုရဲ့စိတ်ကျေနပ်မှုတွေနဲ့ငါဒီဟာကိုလုပ်နိုင်မှာလားဆိုရဲဟာတွေကိုကိုရဲ့စိတ်မှာဖြစ်စေရပါတော့ကိုမလုပ်ဘူးတဲ့အရာတခုစမ်းလုပ်ကြည့်ဟာငါလုံးမလုံးနိုင်မှာမလားဆိုတဲ့အတွေးမရှိဘဲနဲ့ငါဖြစ်အောင်လုပ်မယ်ဆိုရဲစိတ်ကိုထားပြီးတော့မှဒီနေ့ရန်ကုန်ကနေပြီးတော့မှနေပြီးတော့ယထာစီးပြီးတော့မှတငယ်ချင်းတွေနဲ့ပြန်လာခဲ့ပါရဲ့ရှင်ဒီနေ့မှာဆိုလို့ရှိရင်ကျမဒီရန်ကုန်ကနေပြီးတော့မှ10နာရီယထာကိုဖြတ်ပြီးတော့မှနေပြီးတော့3နာရီခွဲလောက်ကိုရောက်ပါမယ်ရှင်ဒီယထာမှာဆိုလို့ရှိရင်ဒီနေပြီးတော့နဲ့ရန်ကုန်ရားမှာရှိတဲ့ဒီစပါးကင်းလေးလှလှလေးရယ်နောက်တစ်ခုကကြတော့ဒီချစ်ဘက်မှာဆိုလို့ရှိရင်ရှမ်းကုန်းရဲ့မြေပြင်ကြီးတွေရယ်နောက်တစ်ခုကကြငပြောပင်နေရယ်ထမ်းပင်နေရယ်နောက်တစ်ခုကကြတော့ဒီကြံကင်းနေရယ်ပေါ့နော်အဲ့ဟာတွေကိုဒီသဘာဝတွေကိုကြည့်ပြီးတော့မှသွားရတဲ့ခန်းစားချက်ကဆိုလို့ရှိရင်ဘယ်လိုပြောမလဲကိုဟီလီလောက်တဲ့အနေနဲ့သဘာဝတရားကြီးနဲ့ထိတွေ့နေတဲ့ခန်းစားချက်ကကိုယ့်ရဲ့စိတ်ကိုအရန်ကိုလှတဲ့သဘာဝနဲ့ထိတွေ့နေရတယ်လို့ခံစားပြီးတော့မှဒီယထာကိုစီးသွားတဲ့အချိန်မှာဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ကဆိုလို့ရှိရင်လည်းပျော်ရွှင်ပြီးတော့မှငါသဘာဝတရားကြီးနဲ့ထိတွေ့နေပါလားဆိုတဲ့ခံစားချက်မျိုးရရှိစေရပါတော့တခါတလေမှာလူတွေကအလုပ်တွေပဲအမြဲတမ်းလုပ်နေပြီးတော့မှကိုအချိန်ပေးဖို့မင်းနေတဲ့ကြရပါတော့အခုကဆိုလို့ရှိရင်လည်းကျမကိုအချိန်ပေးပြီးတော့မှကိုဟီလီဖြစ်စေမဲ့သဘာဝတရားကြီးနဲ့ထွေထွေဖို့အတွက်ဒီရန်ကုန်နေပြီးတော့ယထာကိုစီးပြီးတော့မှဒီသဘာဝတိုင်းနဲ့ထိတွေ့ခံစားလိုက်ရရဲဆိုပြီးတော့မှကိုကျင့်ရပီတိဖြစ်နေရပါတော့ကိုလည်းအရန်ကိုကျေးဇူးတင်ပါတယ်ပေါ့နော်ဒီလိုမျိုးမလုပ်ဘူးတဲ့အရာတခုလုပ်နိုင်ခဲ့တယ်ဆိုတော့စိတ်နဲ့ပေါ့နော်အားလုံးကျေးဇူးတင်ပါတယ်ရှင်